ဘာအကြီးဆုံးဤပညာကုမ္ပဏီကြီးတစ်ခု Meta Facebook ရဲ့မိခင်ကုမ္ပဏီကြီးပါသူတို့ရဲ့ရုံးချုပ် network ထဲမှာအပြာကား adapt brand ပေါင်းများစွာ2000ကျော်ကိုတရားမဝင် download လုပ်နေကြပါတယ်ဒါကိုရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီကတိသွားပြီးတော့တရားစွဲလိုက်တဲ့အခါမှာတရားခံကုမ္ပဏီဘက်ကပေးတဲ့အဖြေက OB အံ့ဩစရာကောင်းနေပါတယ်တရားလူကပြောတယ်ခင်ဗျားတို့ဒါတွေခိုးတာ AI ကို train ဖို့ data လူလို့မဟုတ်လားတဲ့ Meta ဘက်ကပြန်ဖြေလိုက်တာကမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ဝန်ထမ်းတွေကိုယ်ပိုင်ကြည့်ဖို့ personal use သက်သက်ပါလို့ဖြေလိုက်တယ်ဒီပါဦးကမ္ဘာကျော် Meta ကုမ္ပဏီကငါတို့ AI အတွက်ခိုးတာမဟုတ်ပါဘူးဝန်ထမ်းတွေပုံကြည့်တာပါလို့ပြောခံလိုက်တာကတကယ်ပဲပိုကောင်းတဲ့အဖြေဖြစ်နေလို့လားဒီနေ့ကျွန်တော်တို့ရဲ့ဇီးနံထက်ကောင်မှာဒီရည်စရာကောင်းတဲ့အမှုတစ်ခုကနေစပြီးတော့လက်ရှိ technology လောကရဲ့အကြီးမားဆုံးစစ်ပွဲကြီးဖြစ်နေတဲ့ AI training data နဲ့လူပိုင်ခွင့် copyright စစ်ပွဲအကြောင်းကိုအသေးစိတ်ခွဲခြမ်းစိတ်ချပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးဒီအမှုအကြောင်းကိုရှင်းပြပါမယ် Factory Holding ဆိုတာက adapt frame အပြာကားတွေထုတ်လုပ်တဲ့ကုမ္ပဏီပါသူတို့က Meta ကိုဒေါ်လာ300ကျော်ရော်ကြီးတောင်းပြီးတရားစွဲထားပါတယ်သူတို့ရဲ့ဆွဆွဲချက်ကအတော်လေးစိတ်ဝင်စားဖို့ကောင်းပါတယ် Meta ရဲ့ corporate network ထဲကနေ BitTorrent P2P လို့ခေါ်တဲ့ application ကိုသုံးပြီးတော့လုပ်ရှင်တွေခိုးယူခဲ့တယ်လို့ pirate လုပ်တယ်ပေါ့နော်ဆိုပါတယ်ဒီနေရာမှာဤပညာပူတတာကြီးတစ်ခုကိုကြားထည့်ပြောချင်ပါတယ်အဲ့ဒါကတော့ BitTorrent အကြောင်းပါ BitTorrent သုံးတယ်ဆိုတာကကျွန်တော်တို့ပုံမှန်ထားလို့ဆွဲတဲ့လို့စာပါတစ်ခုတွေကနေထားလို့ဆွဲတာမဟုတ်ပါဘူးဒါက peer to peer P2P စနစ်နဲ့ file အပိုင်းအစတွေကိုလူအများကြီးစီကနေပြန်လှည့်ပိတ်ယူပြီးဆွဲတာပါအဓိကအချက်ကအဲ့ဒီအချိန်ကိုကယူနေတဲ့အချိန်မှာပဲတခြားလူတွေကိုပြန်ပြီးမျှဝေပေးရတယ် upload လုပ်တယ် seeding လုပ်တယ်လို့ခေါ်တာပေါ့အဲ့ဒါလိုပြန်မျှဝေပေးနိုင်ပါတယ်ဥပဒေရဆိုရင်တော့ဒါကကြီးစုချင်းတသက်မဟုတ်တော့ဘူးဖြန့်ချီခြင်း distribution ဖြစ်သွားတဲ့အတွက်ကြောင့်ပြစ်မှုမှာပိုကြီးပါတယ်အပြာကကုမ္ပဏီ strategy ကဆွဆွဲတာက Meta က video data တွေကိုသူတို့ရဲ့ generative AI video AI တွေကို train ဖို့အတွက်တမင်တက်ကို massive scale အများကြီးနှုံးနဲ့ခိုးတာပါတဲ့ဒါပေမဲ့ Meta ကတော့မဟုတ်ပါဘူးဒါကဝန်ထမ်းတွေရဲ့ personal discipline သူတို့ရဲ့ရုံးတွင်းရဲ့စီကံပြဿနာပါလို့မြင်ပါတယ်ဘာကြောင့်လဲဘာကြောင့်သူတို့ကဝန်ထမ်းတွေအပြာကားကြည့်လိုက်ပါတယ်လို့ဝန်ခံရတာလဲအကြီးကရှင်းပါတယ် AI training အတွက်ခိုးပါတယ်လို့ဝန်ခံလိုက်ပြီဆိုရင်တကဘာလုံးကအမှုပညာရှင်တွေစာရေးဆရာတွေက Meta ကိုဝိုင်းပြီးတော့တရားစွဲကြတော့မှာပါဒီ Meta အမှုပါရဲတောင်ရဲ့ထိပ်ဖြားလေးပဲရှိပါတယ်အောက်မှာပိုကြီးမားတဲ့ပြဿနာကြီးရှိနေပါသေးတယ်အဲ့ဒါကတော့ AI တွေကဘလို့တက်မြောက်လာတာလဲဘလို့တိလာတာပဲဆိုတဲ့အကြောင်းပါကျွန်တော်တို့သုံးနေတဲ့အခု ChatGPT Gemini တို့ Midjourney တို့ဆိုတာတွေက LLM လို့ခေါ်တဲ့ large language model တွေဖြစ်တယ်သူတို့တက်လာအောင်လို့ကုမ္ပဏီတွေကဘာတွေလုပ်ခဲ့တယ်လဲ internet ကြီးတစ်ခုလုံးကို scrap လို့ခေါ်ပါတယ်ချွတ်ယူထားပါတယ် website တွေ Facebook post တွေ YouTube subtitles တွေ online စာအုပ်တွေအကုန်လုံးအားလုံးကိုစက်ရုပ် robot တွေလှုပ်ပြီးကူးနေပါတော့လေပြီးရင် AI model တွေကိုထည့်ပြီးတော့ train ပါတယ် AI ကုမ္ပဏီတွေရဲ့ပြောတာကတော့ဒါကလူတယောက်စာကြည့်တဲ့ကိုသွားပြီးစာဖတ်တယ်လို့ပါပဲတဲ့လူကစာဖတ်ပြီးဘူးတုဒရတယ်လို့ AI ကလည်း data ကိုဖတ်ပြီးသင်ယူတာပါတဲ့ဒါကြောင့်သူတို့လုပ်တာဟာ fair use တရားမျှတစွာအသုံးပြုခြင်းဖြစ်ပါတယ်လို့ဆိုပါတယ်ဒါပေမဲ့မူပိုင်ခွင့်ပိုင်ရှင်တွေကတော့အဲ့ဒီလိုမမြင်ပါဘူးမင်းတို့ကငါတို့ပစ္စည်းတွေကိုအလကားယူတယ်ကုန်ချမ်းလုပ်တယ်ပြီးရင်ငါတို့နဲ့ပြိုင်မဲ့ပစ္စည်းတွေကိုပြန်ထုတ်ပြီးပိုက်ဆံရှာနေတာလေလို့ပြန်ပြောကြပါတယ်ခုလက်ရှိတော့ကဘာကျော်တရားစွဲမှုကြီးနှစ်ခုရှိနေပါတယ်ပထမတစ်ခုက The New York Times နဲ့ OpenAI ရဲ့အမှုပါ New York Times ကပြောလဲဆိုတော့ OpenAI ရဲ့ ChatGPT ကငါတို့သတင်းတွေကိုအလကားယူသုံးထားတယ်။ဒါကတလေမှာငါတို့သတင်းတွေကိုစာတစ်လုံးမကြံကိုပြန်ရွတ်ပြတယ်။ဒါကခိုးယူမှုပဲလို့ပြောပါတယ်။ဒုတိယတစ်ခုကတော့ပညာရှင် artist တွေနဲ့ Midjourney နဲ့ Stability AI မှာဒီပညာရှင်တွေကသူတို့ရဲ့ပကြီးကားတွေကို AI ကယူသုံးပြီးတော့ style ကိုတုပပြီးတော့ထုတ်ပေးရလို့ဆွဆွဲပါတယ်။ဥပမာပြောရရင် prompt ထဲမှာ in the style of Greg Rutkowski လို့ရိုက်လိုက်လို့ရှိရင်အဲ့ဒီပကြီးဆရာကြီးဆွဲတဲ့အတိုင်းပုံထွက်လာပါတယ်။အဲ့ဒီဆရာကြီးကတော့တပြားမှမရပါဘူး။သူ့အလုပ်အကိုင်းတော့ထိခိုက်မှာပါ။ဒီနေရာမှာဥပဒေပညာရှင်ကြီးခေါင်းခဲနေတာတခုရှိတယ်။အဲ့ဒါကတော့ style ဆိုတဲ့ရေးဟန်ဆွဲဟန်ဆိုတာကိုမူပိုင်ခွင့်ရှိလို့ရသလား။လူအချင်းချင်းဆိုရင်တော့ inspiration စိတ်ကူးညံကူးဆက်မှုလို့သတ်မှတ်ပြီးတော့ AI ကယူလို့တူသွားရင်ကြတော့ခိုးမှုလို့ခေါ်မလား။ဒီမျိုးကုန်းတွေကအဖြေမရှိသေးပါဘူး။အခုနည်းနည်းလေးခေါင်းစဉ်ခွဲပြီးတော့ security ဘက်ကိုနည်းနည်းပြင်ပြောအောင်စောစောကပြောခဲ့တဲ့ Meta အမှုမှာနောက်ထပ်သင်ခန်းစာယူစရာတစ်ခုရှိပါတယ်။ဘာထိပ်တန်း tech giant company ကြီးဖြစ်တဲ့ Meta လို့ company ရဲ့ corporate network ထဲမှာဝန်ထမ်းတွေက BitTorrent ကိုသုံးပြီးတော့
ရာကားတွေ download လုပ်နေတယ်ဆိုတာပါပဲ BitTorrent protocol ဆိုတာက corporate network တွေအတွက်ဆိုရင်တော့တကယ်ကိုအနေများတဲ့အရာပါ malware တွေ spyware တွေအားလုံးတကူပါနိုင်ပါတယ်ဒါကဘာကိုပြနေလဲဆိုရင်ဤပညာကုမ္ပဏီကြီးမှာတော့ insider threat အတွင်းလူအနေရဆိုတာနဲ့ security policy အားမဲ့ချက်တွေရှိနေနိုင်ရဆိုတာကိုပြရမယ်ဒီကုန်းချိုးရရင်တော့ Meta ရဲ့အပြာကားပြဿနာကရည်စရာကောင်းနေရလို့ဆိုပေမဲ့ဒါဟာအနာဂတ်မှာဖြစ်လာမယ့် AI data war ရဲ့အစပြုမှုတစ်ခုပါပဲတကယ်လို့တရားရုံးတွေက AI training က fair use မဟုတ်ပါဘူးခိုးတာပါလို့ဆုံးဖြတ်လိုက်ပြီဆိုရင် AI ကုမ္ပဏီတွေဘာဖြစ်သွားမလဲရိုးကြီးငွေတွေအများကြီးပေးရပြီးတော့ဒီဝါလီတော့ခံသွားရနိုင်ပါတယ်ရောင်းမြအနေနဲ့ fair use ပါပဲလို့ဆုံးဖြတ်လိုက်ရင်ရော content creator တွေသတင်းမီဒီယာတွေနိပညာရှင်တွေအနာဂတ်ဟာရှင်လေးစက်ဖြစ်သွားပါလိမ့်မယ်မိတ်ဆွေတို့ရောဘလို့ထင်ပါလဲ AI ကလူသားတွေရဲ့ဖန်တီးမှုကိုအလကားယူပြီးသင်ယူခွင့်ရှိသလားဒါမှမဟုတ် data ပိုင်ရှင်တွေကိုရောကြီးပေးသင့်သလား comment မှာဝင်ရောက်ဆွေးနွေးပြကြပါဦးဒီလို technical နဲ့ပတ်သက်တဲ့ဘူဒူတာတွေ trends တွေကိုအမြဲတင်ဆက်ပေးနေတဲ့ Zoom နဲ့ TED Talk ကို subscribe လုပ်ထားပြီးဖို့မမေ့ကြပါနဲ့နောက် video မှာပြန်လည်ဆုံတွေ့ကြပါမယ်